့တန်ဖူးကိုသတ်မှတ်ပါလူတိုင်းကကိုမဟုတ်ဘူးဆိုတာဘယ်တော့မှမမဲ့ပါနဲ့ယူလို့နေရင်လဲမင်းအလင်ခံရလိမ့်မယ်အလို့နေရင်လဲမင်းကိုလို့သုံးလို့လိမ့်မယ်ယူသားတာဟာအပြစ်တစ်ခုမဟုတ်ပေမဲ့အလုံးလို့အသုံးချခံနေရမှန်းမသိရင်တော့မင်းအပြစ်ဖြစ်သွားပြီစေတနာကောင်းရင်ကံကောင်းတယ်ဆိုတဲ့စကားကလူတိုင်းအတွက်မဟုတ်မှန်းမသိချိန်မှာမင်းအပြစ်မဟုတ်ပေမဲ့ကြောချမြဓမြမှန်းသိချိန်မှာတောင်အတိတရားမရသေးဘူးဆိုရင်တော့စေတနာဆိုတဲ့စကားကိုမင်းအလွဲသုံးစားလုပ်မိပြီသူတို့မရှိရင်မဖြစ်ဘူးလို့တွဲနေကြရွတော့ကိုဘဝကသူတို့အတွက်ဖြစ်နေအောင်မှာပါပဲကိုမရှိရင်မဖြစ်ဘူးလို့ထင်နေကြရွတော့ကိုအချိန်တွေကသူတို့အတွက်ဖြစ်နေအောင်မှာပါပဲလောကမှာဘောလုံးတစ်လုံးလိုမြင်နေရင်သူတို့ကမြင်းကိုကန်ချလိမ့်မယ်ခြေသူအခင်းလိုမြင်နေရင်သူတို့ကမြင်းကိုတက်နှင်းချလိမ့်မယ်ဥထုပ်တစ်လုံးလိုမြင်နေရင်သူတို့ကမင်းကိုကောင်းပေါ်တင်ထားကြလိမ့်မယ်။ဒါကြောင့်ကုတန်ဖိုးကိုကိုကိုတိုင်းသတ်မှတ်ပါ။ကိုတန်ဖိုးမထားတတ်ခဲ့ရင်တော့သူတို့ကမင်းရဲ့တန်ဖိုးကိုဖျက်သွားကြပါလိမ့်မယ်။